YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကဲကိုဆိုင်လို့ကျွန်တော်ဒီဟိုတယ်ကိုရောက်လာတဲ့အခေါတိုင်းမှာကျွန်တော်အထူးဂရုစိုက်ပြီးတဲ့အတွက်ကိုဆိုင်လို့ရောဒီဟိုတယ်မှာရှိတဲ့ဝန်ထမ်းတွေအားလုံးရောကျွန်တော်လည်းကျေးဇူးအထူးတင်ပါတယ်ဗျာခေါကကကျွန်တော်ဟိုတယ်မှာစားလိုက်ရတစ်ခေါက်နှစ်ခေါက်မှမကားတော့ပါဗျာဟုတ်တယ်ဖြစ်နေပြီလေဒီလောက်တော့လုပ်ပေးရမှာပေါ့ကျွန်တော်ကလည်းအဆွဲလန့်ကြီးတယ်ဗျာ
ကျွန်တော်ဝိထုတို့ကိုရန်ကုန်မှာပဲစာရေးရေးမန္တလေးမှာပဲစာရေးဝိထုရဲ့ဇက်သိမ်းပိုင်းကိုတော့ကျွန်တော်ပြင်ဦးလွင်မှာလာရေးရမှာကျင်းတတ်တာပြီးတော့တဲတဲ့ဟိုတယ်ကလည်းကျွန်တော်တင်းနေကြဒီဟိုတယ်ပဲပေါ့ဗျာကိုယ်ကဝိထုလို့ပဝင်းကြီးကိုအနောက်ရှင်းမပေးတဲ့အေးစီးတဲ့အဲ့တဲ့မျိုးကျွန်တော်ဟိုတယ်အမြဲတကားဖွင့်တာတော့ကျေးဇူးတင်ပါတယ်ဗျာကျွန်တော်ခွင့်ပြုပါအောင်ရန်ကုန်တစ်ခါလည်းပြန်ဆင်းလာမှာဟုတ်တယ်ဗျာကျွန်တော်မနက်မှညနေကြလို့ရှိရင်ထုတ်ဝေသူတယောက်နဲ့ညစာတူတူစားဖို့ချိန်ထားတယ်။ပြီးတော့ကျွန်တော်ရဲ့စာမှုတွေကိုလည်းအဲ့မှာတစ်ခါလည်းပေးရပါလိမ့်။ဟုတ်ကဲ့ကျွန်တော်ခွင့်ပြုပါဦး။ကားလည်းဖြည်းဖြည်းမောင်းတော့တော့။ကောင်းပါပြီဗျာ။အခုလိုတတိပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်။ကဲဆောက်ခွင့်ပြုပါဦး။ဟုတ်ကဲ့ပါ။အကောင်စာအကအနုပညာရောငွေချင်းရောအနေနဲ့အမေမေကျွန်တော်ဝေဖန်နေတာရှိလို့ရှင်ပုံပွင့်လေးလေးဝေဖန်လို့ရပါတယ်ဘာမှအားနာစရာမလိုပါဘူးပြောပါဦးဒါဟာကိုကျမရဲ့ public ကခန်းစားချက်ကိုပြောပြတာနော်ဒီကျွေလေးနှင်းစီလေးကဇက်ကောင်မှန်းနှင်းစီတည်သွားတာဟိုကျမစိတ်ဒီမှာဘုံဝင်မကြဘူးဖြစ်နေတယ်အားနဲ့ဆက်ဆက်ပြီးဘလို့တွေးမိလဲဆိုတော့ဟိုစာဖတ်ပြည့်တဲ့တွေအမျိုးသမီးတွေကကျမလိုဘုံမကြဖြစ်နေမလားလို့ကျွန်တော်ရဲ့ထုတ်လို့သူကိုယ်တိုင်ကကျွန်တော်ရဲ့အမှုပညာတွေကပျော်ဝင်သွားတာကိုယေရှုမြတ်ကြီးတပါတယ်ကျွန်တော်ကိုယ်တိုင်လည်းနတ်နင်းစီကိုတတ်လိုက်ရတာအရန်ကိုစီမကောင်းဖြစ်ရပါတယ်ဟိုစာရေးဆရာမလည်းအဲ့လိုဖြစ်တတ်တာပဲလားတိတ်ဖြစ်တတ်တာပေါ့ဗျာကျွန်တော်တို့စာရေးဆရာတွေဆိုတော့လည်းခံစားတတ်တဲ့နှလုံးသားကိုခြေခံပြီးတော့အမှုပညာတစ်ခုကိုဖန်တီးရတာလေကျွန်တော်ရဲ့ကျွေးနှင်းနေစီထဲမှာပါတဲ့ဇက်ကောင်မင်းင်းစီဟာဘဝမှာပြီးဆက်မှုတွေနဲ့ပဲသူကနေခဲ့ရတာပြီးဆက်မှုတွေများလုံးတော့ဘဝထဲမှာဆက်ပြီးမရှင်းတန်နိုင်တော့ဘူးအခြေအနေတွေအားလုံးကလည်းလူလောကမှာနေဖို့အတွက်မဖြစ်နိုင်တော့တဲ့အခါမှာကျွန်တော်သူ့ကိုတတ်လိုက်ရတာအဲ့ဒါစာရေးဆရာတယောက်လည်းယူဆကြတာဒါမှမဟုတ်ယူသွက်တာယူသွက်မှုလို့ပဲဆွဆွဲခြင်းနဲ့ဆွဆွဲလို့ရပါတယ်ကျွန်တော်ကလည်းလေမင်းင်းစီကိုပျော်ရွှင်ချမ်းမြေ့မှုတွေနဲ့အတူဆက်ပြီးတော့ရှင်းလင်းစေချင်တာပါဒါပေမဲ့သူ့ကိုယ်တိုင်ကဘဝလူလောကရဲ့ဘာမနေချင်တော့လို့ကျွန်တော်သူ့ကိုတတ်လိုက်ရတာဆက်ကောင်ကကျွန်တော်ကိုပြန်ပြီးလွှမ်းမိုးတော့တာပေါ့ဗျာဝတ္ထုတွေကကောင်းပါလေကျမရဲ့ပူပိကခန်းစားချက်ပြောပြတာကျမတော့လေလောကကြီးထဲမှာလူကောင်းသူကောင်းတွေစိတ်နှလုံးသားကောင်းတွေကိုဘာမှရှင်းပါစေချင်တယ်အမရဲ့အဲ့ဒီစိတ်ဓာတ်လေးကိုတော့ကျွန်တော်အရင်လေးစားပါလေThank you.
ငါမင်းရဲ့စာဖတ်ပြီးတက်ပါဘာမှစိတ်မပူဘူးအကြံရင်ကောင်းသွားတယ်မင်းကိုမှတာဘူးကျွန်တော်ရဲ့မူရဲ့မြုပ်ရင်တည်းရောကျွန်တော်ဒီကိုရောက်နေတာဘယ်တော့ကြာသွားပြီလဲငါအိမ်ကိုရောက်နေတာနှစ်ရက်ရှိပြီကား accident ဖြစ်တဲ့နေရာနဲ့မင်းကိုငါပဲကယ်လာငါနာမည်ကတိခိုင်းနေညာကျွန်တော်ရစာဖတ်ပေးတယ်လားတိဟုတ်တော့ဗောငါဟာမင်းရဲ့နံပါတ်1စာဖတ်ပေးသက်တယ်ပြီးတော့ငါသူနာပြုတ်တယောက်ပါခုတော့လဲတော့တရားသွားပါပြီလေကဲဒီစီလေးတော့အိုက်စီယာပါစီလေးအိုက်စီပါမင်းနာနေရတယ်တက်တာသွားလိမ့်မယ်။ယောက်ကျွန်တော်ဘာဖြစ်လို့စေရမပေါ်လာလဲကျမရာဒီလိုလေမကောင်းဘူးစမီးကိုစေဖို့ကမလွယ်ဘူးဖုန်းလိုင်းနေလည်းပြတ်နေတယ်မင်းတေကောင်ပေါင်းလဲခံစားခဲ့ရတာစိတ်ပြန်မှမခံနဲ့ကောင်းကောင်းနားယူတော့ဆေးစုပါပဲဒီရင်းနဲ့တက်တာကျွန်တော်ကတော့လုပ်ရင်တော့တို့အကောင်းဆုံးပြန်မတော့ဘူးဒါဆိုကျွန်တော်ချောက်တည်းဟာလမ်းလျှောက်လို့ရပါမလားရှောက်နိုင်အောင်မဟုတ်လက်တွေလည်းမကြခင်ကောင်းသွားမှာပါကားအက်ဆီဒန့်ဖြစ်တော့ပခုံးစစ်တီမှာလောတို့မနေပြန်တည့်ထားပြရတော်တော်လုပ်ယူပါကဲမင်းချောက်ရဲ့အခြေအနေလေးကြည့်ပါအဲ့ဒီမျိုးတကြီးနှစ်ဖက်စလုံးကအယူတွေကအက်တာလေကျိုးပြီးလှုပ်နေတာတွေကိုတို့တတ်နိုင်ဆုံးစီးပေးထားတယ်အိမ်မှာရှိတာလေးနဲ့တော့အကောင်းဆုံးဖြစ်အောင်လုပ်ထားတာပဲဘယ်ဆရာမောင်မတို့လောက်ကောင်းမလုပ်နိုင်ဘူးအပြင်မှာလမ်းတွေပွင့်သွားရင်တော့မင်းကိုစီအောင်ပို့ပေးမယ်လောလောဆယ်တော့လမ်းတွေပွင့်အောင်ပြန်ဆောင်အောင်ပါပဲဘာဖြစ်ဖြစ်လေတို့အိမ်မှာမင်းလိုနာမည်ကြီးစာရေးဆရာတယောက်ရမယ်။အသိခေါ်ယူတာပဲ Hello, မရှိပါဘူး။
ရဲအုပ်ကိုဘကြီးအိမ်ရပါလားရှင်ဟုတ်ကဲ့ကျွန်တော်ဘကြီးပါဟိုကျမဟိုဒေါခင်လက်ရဲ့မိတ်ဆွေပါဟိုဒေါခင်လက်ရဲ့ဖုတ်ဆက်ခိုင်းလို့ပါလိုအပ်တဲ့အကူအညီရှင်တောင်းပါဆိုလို့ကျမအကူအညီတစ်ခုတော့တောင်းညင်လို့ပါရှင်ဟောဟောဟုတ်ကဲ့ဟုတ်ကဲ့ကဲလက်ရဲ့ကျွန်တော်ညင်ပါပါဟုတ်ကဲ့ဘာညာကျွန်တော်အကူအညီပေးရမလဲပြောပါကျမစာရေးဆရာအက္ခဦးရဲ့ထုတ်ဝေသူပါရှင်အော်စာရေးဆရာအက္ခဦးဟုတ်ကဲ့နာမည်ကြီးပဲအတူစာအောင်နောက်တော့တော့ကျွန်တော်ဖတ်ဖို့တယ်ကျွန်တော်ကြိုက်ပါလေအဲဖြစ်ပုံကပြောပါဦးစာရေးဆရာအကကစာအုပ်ဆယ်အုပ်ထုတ်ပြီးပါပြီနောက်ဆုံးစာအုပ်ကကျွေလွင့်နှင်းစီဆိုပြီးဝိထုစာအုပ်နဲ့ကျမတို့ဒေါ်မမကြီးတက်ကထုတ်တာပါအခုဆက်တဲ့အုပ်မြောက်ဇက်သိမ်းပိုင်းကိုပြင်ဦးလွင်မှာတွားရေးမယ်ဆိုပြီးလွန်ခဲ့တဲ့တစ်လလောက်ကထွက်သွားပါတယ်ရှင်ဟုတ်ကဲ့အဲ့တော့အဲ့တော့လွန်ခဲ့တဲ့10ရက်လောက်ကသူဇက်သိမ်းပိုင်းရေးပြီးပြန်လာမယ်ဆိုပြီးကျမရှိကိုဖုံးဆက်ပါတယ်အခုတရင်အစနာမရသေးလို့ရှင်ဒေါ်မမကြီးဆိုလိုတာစိုင်းစရာအက္ခကူကပျောက်ဆုံးနေတယ်လို့ပြောချင်တာလားဟိုရန်ကုန်မှာမရှိတာတော့အမှန်ပဲရှင်ဟိုတယ်ကိုဆက်ကြည့်တော့တယ်မန်နေဂျာလေးကရန်ကုန်ကိုထွက်သွားမယ်ဆိုပြီးပြောသွားတယ်တဲ့ဟိုဒါပေမဲ့အခုချိန်ထိအဆက်အသွယ်မရသေးလို့ပါရှင်အဒီမတော်မမကြီးဟိုဒေါ်မမကြီးကလူပြောက်တိုင်ပြီးတော့အမှုဖွင့်နေတာလားဟိုအဲ့လောက်ကြီးထီတယ်မဟုတ်သေးပါဘူးဟိုခင်မင်းနဲ့မိတ်ဆွေတယောက်အနေနဲ့အကူအညီတောင်းကြည့်တာပါဟိုလိုအပ်မယ်ဆိုလို့ရှိရင်လည်းအမှုဖွင့်ကြင်ပါလေကောင်းပြီလေအဲ့ကျွန်တော်မနေ့ပြန်စကန်းကိုရောက်ရင်ဒီစာရေးဆရာအက္ခဦးနဲ့ပတ်သက်ပြီးတော့မင်းမြဆွမ်းမှုလေးတွေကျွန်တော်လုပ်ပေးပါမယ်နော်စိတ်မပူပါနဲ့ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်မူတမုန်နဲ့နေကြနေတဲ့အချိန်မှာအမကျွန်တော်ကိုရှာလို့တွေ့ခဲ့တာတော်တော်အံ့ဩဖို့ကောင်းတယ်နော်အဲ့ဒါမဆမ်းပါဘူးငါမင်းเจ้าနေစုံစမ်းပြီးမင်းတော့ကိုအမြဲတမ်းလိုက်နေတာကျွန်တော်တော့ကိုငါမင်းနံပါတ်၁စာဖတ်ပြည့်တတ်လေတချို့နေ့ကြီးဆိုရင်မင်းဟိုတယ်ထဲမှာစာရေးနေတာပါငါအပြင်ဘက်ကနေငေးကြည့်နေတာမင်းခန်းထဲကမီးရောင်လေးတွေမင်းစာရေးနေတဲ့ပုံလေးတွေတကယ်တမ်းကျတော့ငါနာမည်ကြီးစာပေဥပညာရှင်တယောက်ကိုငါစိတ်ဝင်စားနေတာဟုတ်ဗျာနာမည်ကြီးစာပေဥပညာရှင်အေးမထားနဲ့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 မင်းအာယုံကျော်တွေထိလိုက်မယ်မင်းအာယုံကျော်တွေကိုမနာစေချင်ဘူးအဲ့ဒီနေရာဟိုတယ်မန်နေဂျာကိုနှုတ်ဆက်ပြီးမင်းပြင်သွားတာငါတွေ့တယ်။ဒီမှာယာတိဥတုတွေကလေခဏခဏမျိုးမျိုးပြောင်းနေတာ။အဲ့ဒီအချိန်မှာငါစဉ်းစားမိတာလေ။မိုးသက်မုန်တိုင်းကြတော့မယ့်အချိန်မှာဒီလောက်နာမည်ကြီးနေတဲ့စာရေးဆရာတယောက်ကဘာဖြစ်လို့များပြင်ထွက်ချင်တာလဲလို့ငါတွေးနေတာ။အဲ့ဒီနေရာမိုးသက်မုန်တိုင်းကြလိမ့်မယ်လို့ကျွန်တော်လုံးဝထင်မှတ်ထားဖို့ပါရဲ့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟိုတင်းကထွက်တဲ့အချိန်မှာရာသီဥတုကအယံတာယာနေတာ။မင်းနောက်ကငါပါနေလို့ကံကောင်းတာပေါ့။ငါတို့လည်းကံကောင်းပါရဲ့။မင်းတို့လည်းကဲခွင့်ရတယ်။ဇေဝါတွေလည်းကုခွင့်ရတယ်။ဟောခုမင်းသက်ရှင်သွားပြီ။ငါဖတ်ချင်တဲ့စာပေတွေမင်းအများကြီးရေးပေးနိုင်အောင်ပါကျေးဇူးအများကြီးတင်ပါရဲ့မားရဲ့မိထားတဲ့လုံချင်းဆောင်တီဆယ်အုပ်ရှိပြီနော်နောက်ဆုံးထွက်ထားတဲ့ကြွေလွင့်နင်းစီထိငါသိကြိုက်တာပဲအမ
မကျွန်တော်ရတခဲနံပါတ်၁စာဖတ်ပြတဲ့ဘဲကိုအော်မဟိုဖုန်းလိုင်းနေပြန်မကောင်းသေးဘူးလားကျွန်တော်ရထုတ်ဝေသူစီကိုလည်းဖုန်းဆက်ချင်တယ်ပြီးတော့ဩစတြေးလျမှာရှိတဲ့ကျွန်တော်ရညီမလေးစီကိုလည်းဖုန်းဆက်ချင်တယ်အကြီးကတော့လေအမရဲ့ကျေးဇူးကြောင့်ကျွန်တော်ဒီချိန်ထိအသက်ရှင်နေသေးတယ်ဆိုတာသူတို့ကိုပြောပြချင်တာပါလမ်းနေကောင်းသွားရင်တော့ဖုန်းလိုင်းနေလဲကောင်းနိုင်တာပေါ့ဒီလိုလောက်ပါလားမင်းဆက်ချင်တဲ့ဖုန်းနံပါတ်ဒီငါ့ကိုပေးမင်းပြောချင်တဲ့အကြောင်းအရာတွေငါမြို့ထဲရောက်တဲ့အခါငါဆက်ပြီးပြောပေးမယ်လေအဲ့လိုလုပ်ရင်အဆင်ပြေမလားပြပါရမရဲ့ကျွန်တော်ဘောမှာအမရဲ့ကျေးဇူးတွေဟာတင်ပြီးကိုထပ်ထပ်ပြီးတင်နေပြီရပါတယ်ကွာမင်းကိုအခွင့်အရေးလေးတစ်ခုတောင်းဆိုခြင်း ਨੇ မင်းလက်ဆွဲအိတ်ထဲမှာရှိပြီးသားဆာမှုအသက်တခုတွေ့ရေအဲ့ဒါဖြစ်နိုင်မင်းဆိုရင်ငါ့ကိုဦးဖျားဖျားအမဖတ်ချင်တယ်ပေါ့မင်းခွင့်ပြုမယ်ဆိုရင်ပေါ့အမရေအမကျွန်တော်ကားရလေအသက်မတည်အောင်ကယ်ခဲ့တဲ့ကျေးဇူးရှင်ပါကိုရဲ့ကျေးဇူးရှင်ပေးဖတ်ရပါဘူးဒါကျေးဇူးဆရာလေးရောက်ပါတယ်တကယ်လားအဲ့ဒါနည်းတဲ့အခွင့်အရေးမဟုတ်ဘူးစာဖတ်ပြီးတဲ့တယောက်ကစာရေးဆရာတယောက်ရဲ့ပုံတောင်မနှိပ်ရသေးတဲ့စာမှုအတွက်ကိုဦးဖျားဖျားဖတ်ရတယ်ဆိုတာနည်းတဲ့အခွင့်အရေးမဟုတ်ဘူးအဲ့ဒီဘုသူများမင်းကပါတယ်ခုလည်းလောစင်တော့ကျွန်တော်ဝတ္ထုကိုနားလည်းပေးရသေးဘူး။အော်အကြောင်းရအောင်ကျွန်တော်ကဝတ္ထုပဲရည်တတ်တာမိုက်မရှင်းပြတတ်ဘူးအမဖတ်ကြည့်လိုက်လေပြီးလို့ရှိရင်ကျွန်တော်ဝေဖန်ပေးလို့လည်းရပါတယ်။အော်အမအဲ့ဝတ္ထုကိုဖတ်ပြီးသွားရင်ဒီဝတ္ထုနဲ့လိုက်မဲ့နံပါတ်လေးတခုနော်ပြပြပါလားငါအဲ့လိုလုံနိုင်တယ်လို့မင်းထင်တယ်ပေါ့ငါ့ကိုအခွင့်ရေးပေးတယ်ပေါ့ဒီရဆွဲတွေကတော့သူစပြီးတဲတဲ့အချိန်နဲ့ပြန်သွားတဲ့ရဆွဲတွေပါပဲဒီမှာတစ်လောက်ပဲလောက်ကြာသွားပါလေသူဒီမှာစာအုပ်ပဲ easy ရေးသွားတာဗလားဟုတ်ကဲ့ easy ပါပဲသူစာအုပ်တုံးရဲ့ညီကုန်းပိုင်းဇာတိပိုင်းကိုဒီဟိုတယ်မှာပဲရေးလို့ရှိပါတယ်ပထမဆုံးထွက်တဲ့တုံးပဲနောက်ပိုင်းကိုယ်စလုံးကိုဇာတိပိုင်းကိုဒီမှာပဲရေးသွားလို့ပြောပါတယ်သူစီကိုဧည့်သည်တွေပါလေကမလားဘူးလားပြီးတော့သူ့ရဲ့အစွဲလမ်းတစ်ခုလာရောပြောမပြနိုင်ဘူးလားခမားမြင်ပေါ့သူတော့ရိုးရိုးပါပဲသူကားနဲ့သူရောက်လာတယ်သူစာရေးဆရာနာမည်ကြီးဆိုတာလေသူစာအုပ်ငါးအုပ်မြောက်လောက်ရောက်တော့မှသိရတာပါလူကတော့လူသေးပဲပဝင်းကြီးကိုလည်းအနောက်ရှင်မပေးဘူးအဲသူ့မှာထူးခြားချက်တစ်ခုတော့ရှိတယ်ဗျာဘာထူးခြားတာလဲစာရေးလို့ပြီးကလေးရဲဆိုလို့ရှိရင် white တလုံးရယ်ဘာဘိုလို secret တလိပ်ရယ်ဇစ်ဘို widget တလုံးရယ်တတိတပွဲကို hotel ရဆီစဉ်ပေးရပါမယ်။အကုန်လုံးစီကိုတော့သူပဲပေးပါမယ်။
ချန်နေချိန်ဒီမှာတော့သူတောက်တာစားတာမတွေ့ဘူးခင်ဗျာအတွေ့အစွဲလမ်းပေါ့ဟုတ်ကဲ့သူရံကိုပြန်မြောက်သေးဘူးဆိုတာတကယ်လားဓမ္မမို့လဲဟိုလမ်းမှာအတိမိတ်ဆွေတယောက်ယောက်နဲ့များတွေ့ပြီးအဲ့ဒါလို့ဖြစ်ပါစေလို့ပဲဆိုတော့ပါတယ်သူဒီမျိုးကပြန်မနေမှာသူ့ရဲ့ထုတ်ဝေသူစီကိုဖုံးဆက်တယ်တကယ်လို့များတမျိုးမျိုးကိုသူဝင်မဲ့ဆိုရင်ထတ်ဆက်ပါပဲမမိသားစုရှိမရှိဘူးဗျ तू ကလူမျိုးကြီးပဲအဲနိုင်ငံသားမှာသူတူမတယောက်ရှိရလို့ထုတ်ဝေ तू ကပြောတယ်ဒီစာရေးစီဘယ်များသွားပါလိမ့်ကဲဒီကိစ္စကိုခုတို့ဆက်ရှိလက်ရှိပြကြပေးတဲ့အတွက်ကိုဆိုင်လူကျေးဇူးတင်တယ်ကျွန်တော်ခွင့်ပြုပါဦးဟုတ်ကဲ့ဟာမြင့်ဆမ်းမူစာမျက်နှာ50လောက်တော့ငါဖတ်ပြီ။ဒါမဲ့ဒါပဲမဲဆိုတာအမဘာပြောချင်လို့လဲ။အာဘာမှမဟုတ်တော့ပါဘူး။ကျွန်တော်ဝေဖန်စရာရှိလို့ရှင်ပွတ်ပွေလင်းလင်းဝေဖန်လို့ရပါလေ။ကြီးစရာတော့ကောင်းနေပြီငါလိုရိုးရိုးတာမန်စာဖတ်ပြည့်တက်ကမင်းလိုနာမည်ကြီးစာရေးဆရာတယောက်ကိုဝေဖန်နေဆိုတာကတော့အမရဲ့စာရေးဆရာတယောက်ဆိုတော့လေသူ့စာဖတ်ပြည့်တဲ့အတန်ကိုနားထောင်တင်တာပေါ့အော်အဲ့လိုလားကောင်းပါရဲ့မင်းကြီးထားတဲ့စာရေးမူတွေကောင်းပါရဲ့အားလုံးကောင်းပါရဲ့အမတချို့ကနေမှာမကြိုက်တာတို့သဘောမကျတာတို့များရှိနေလို့လားတချို့စကားလုံးတွေကတော်တော်ရိုင်းနေတာဥမာဆဲတာဆိုတာစရိုက်ကြမ်းတာအဲ့ဒါတွေကစာဖတ်ပြီးသက်တယ်ကိုလမ်းပြတယ်လို့ဖြစ်မနေဘူးလားဘောငါလည်းပြောမိသွားပြီရပါတယ်မရဲ့အဲ့ဒီခန်းတွေမှာဇက်ကောင်စရိုက်ရဲ့ character ဇက်ကောင်စရိုက်ရဲ့ပုံစံအတိုင်းကိုပြောရဆိုတာမျိုးကြီးဖြစ်နေလို့ပါ။ဘာဖြစ်လဲဆိုတော့ तू ကဆင်းရဲသားရက်ွက်မှနေရတာမလို့။တောင်းတော့ဆင်းရဲတဲ့သူတွေမှဒါမျိုးတွေပြောတာလား။ရရင်ချမ်းချမ်းစကားတွေဆင်းရဲတဲ့သူကပြောတာလား။ချမ်းသာတဲ့သူတွေကအောင်မချမ်းချမ်းရဘူးလား။ဆဲရာဆိုရာရိုင်းနာဆိုင်နာသူများပေါ်မတရားလုပ်တာလူမှုရေးတွေဖောက်ပြန်တာစီဘာရေးမှာနိုင်ချက်စီးနေလောက်တာကြီးနိုင်ငယ်ငယ်လောက်ကြတာဘာစီးသားတွေဘောကမှာပဲရှိသလားဟမ်ချမ်းသာတဲ့လူကောင်မှတာတော့မှာဒါတွေမရှိဘူးလားအာ sorry sorry တို့ခတ်တည်ကြရင်လေငါဘလို့ဖြစ်သွားမှမသိဘူး။ငါခွင့်လို့ပါ။ငါခွင့်လို့ပါ။ငါခွင့်လို့ပါနော်။ရပါတယ်မာရီ။ဒါကစာဖတ်သူတယောက်ရဲ့အမြင်ပဲ။ကျွန်တော်လက်ခံအောင်မာလီ။မာမင်းကိုမင်းရဲ့အတွေးတွေမင်းရဲ့အရေးသားတွေကောင်းတဲ့ကောင်းစီချင်တာပါဟုတ်ကဲ့ပါ
စားတာတွေကျွန်တော်ပဲ။နောက်နိုင်ဝဲနေစီဝေးရှိတယ်။အခုနေမှာပြောခိုင်းတော့ကျွန်တော်ဆက်အောင်ပြန်လာ။နေစာ။ဆက်တယ်လို့ဆက်။ဆိုပါတော့ပါ။ဟုတ်ကဲ့။ဒီစာအုပ်ကိုထွက်ထွက်ချင်းကလေးကဝယ်ပြီးသားဒီနေ့စတိုးဆိုင်သွားတော့ဒီတအုပ်ပဲကြာနာနေငါပြန်ဝယ်ခဲ့တာဘာဖြစ်လို့ပြန်ဝယ်လာလဲသိလားထွက်ကစားတော့ဝယ်လဲဝယ်ထားပြီးဖက်လဲဖက်ပြီးသွားပြီဆိုဘာဖြစ်လို့ထွက်ဝယ်လာလဲဘာဖြစ်လို့လဲဆိုတော့နာမည်ကြီးစာရေးဆရာရဲ့လက်မှတ်လိုချင်လို့ပုံနေနိုင်ငံကျော်စာရေးဆရာကြီးတရားဝင်လုံဟအိမ်ကိုရောက်နေတာလက်မှတ်လေးတောင်မထိုးလိုက်ရဘူးဆိုရင်ငါရာဇဝင်ရိုက်တော့မှာပေါ့ယော့ကပ်အိုင်လက်မှတ်လေးတောင်ဒီစာအုပ်ထဲမှာဘယ်လိုရေးစီချင်တာလဲချစ်ခင်ရတဲ့ကီတီခိုင်အတွက်သာဝရအမတ်တရအေကာမကောင်းလားကောင်းပါလေအဲ့လိုပဲဖြစ်တယ်ပါလေပြန်သွားပြီ။ယူလေးကိုတော့လမ်းနေတော့ဖွင့်သွားပြီ။ဆေးရုံသွားတဲ့လမ်းတော့တရက်ညက်ချောင်းပဲလေတူပဲ။အဲဒါမှမဟုတ်ယူလေးကနေဆေးရုံကိုငါဖုန်းလက်ဆက်လိုက်တယ်ဆရာမကြီးစီ။မင်းကျောင်းနေတော့ဆရာဝန်ကြီးနဲ့ပြောကြတယ်။ဟာလား။မင်းဘယ်သူဖြစ်တယ်ဆိုတဲ့အကြောင်းပြီးတော့မင်းဖြစ်ခဲ့တဲ့အခြေအနေတွေအားလုံးဆရာဝန်ကြီးကလည်းနောက်ကိုနတ်စ်တယောက်ဆိုတာသိတယ်လေ။အနာမရင်းဘူးဆိုရင်အန္တရာယ်ရှိပါဘူးလေ။တရနေ့နေဆေးရုံလမ်းပွင့်သွားရင်တော့ဆေးရုံကပို့ပေးမယ်ပြောတာပဲ။အော်ဒီအိမ်ကဖုန်းလိုက်နေရောကောင်းသွားပြီလား။ငါအိမ်ကဖုန်းလိုက်ရတော့မကောင်းသေးဘူး။မျိုးရီကဖုန်းလိုက်နေရတော့ကောင်းပါပြီ။မင်းပေးတဲ့နံပါတ်နဲ့မင်းထုတ်ဝေသူစီတောင်ငါဆက်လိုက်သေးတယ်။ဆက်လို့ရလား။မင်းနဲ့အဆက်အသွယ်ပြတ်နေရကြလို့ तू ကစိတ်ပူနေတာ။အားလုံးအကျိုးအကြောင်းပြောပြလိုက်တော့ okay ရေဆိုလည်းပြတာပဲ။မင်းကိုယ်တိုင်ဆက်ချင်နေဆိုရင်တော့နောက်နှစ်ရက်လောက်ဆောင်းရအောင်မင်းနဲ့တူလေ။ရပါတယ်။မင်းကတကယ်အမှုပညာသမားစစ်စစ်ပဲ။လူလဲမှာစာမုန်ထိပ်ကိုဖတ်နေတာဘယ်လောက်ရောက်သွားလဲစာမျက်နှာ80လောက်ရောက်ပြီဒါပေမဲ့နားစိတ်ရင်မနေသေးဘူးအမလည်းလည်းပဲဖတ်ပါကျွန်တော်ကတော့အရသာပြတ်မှဆိုလို့ကြိုးပြီးမပြောချင်ဘူး
ဟုတ်တယ်နားလဲစားဖို့ကိုဖိုင်ရင်တဖြည်းဖြည်းဖိုင်ရင်နဲ့မှတွေးရင်တွေးရင်သိလာတာမျိုးကိုကြိုက်တာမင်းဖုထုရဲ့မှာမိုးရွာတဲ့အကြောင်းပါတော့မှာဆက်ဖက်လို့မရဘူးဖြစ်သွားတယ်ဘာဖြစ်လဲမကျွန်တော်မိုးရွာတဲ့အကြောင်းရေးထားတာရှင်းနေကိုမရောက်လို့လားဒါမှမဟုတ်မပြီးပြင်းလို့လားပြီးပြင်းပါလေပြီးပြင်းပါလေမထူတဲ့မှာမိုးရွာတာကိုဖတ်ရတော့ငါဘဝရဲ့မိုးရွာတဲ့ညတညကိုပြန်ရောက်သွားတာဘယ်လိုငါဘဝရဲ့မိုးရွာရဲ့ညတညမှာငါယောက်ျားတန်ရာလေးနဲ့ပြန်ရောက်လာတယ်။သူကမဟုတ်ဆိုးလေ။အမေလိုက်တာဘူးပဲသူဝါသနာပါ။အဲ့ဒီနေရာသူ့ကိုတော်ဝဲပက်လက်တာ။စေးရုံတင်မှုစီစဉ်နေတော့မှာပဲ။အစုံမှာတော်ဝက်ပက်တာပူပွင့်သွားတယ်မြင်လို့တော့မကောင်းမူရီရတဲ့တဲချီမဲချီရွာနေတော့ကျွန်တော်ချရတာစိတ်မကောင်းပါဘူးအမေသူဆုံးသွားတော့မှာစိတ်တွေအစင်းနဲ့မဖြစ်သေးဘူးငါတို့မှာသားသမီးလည်းမရှိတော့ငါရဲ့အထီးချန်တဲ့ညရာအဲ့ဒီအချိန်ရောက်စားပြန်တာဒီကားတည်းငါကောရှူးများသွားပြီလားမယ်အမရဲ့ခံစားချက်တွေကိုကျွန်တော်စာနာပြီးလို့ရပါမင်းမယူဆုံးသွားတဲ့ယောက်ျားလေးကတော့ဘယ်လိုနေလဲမသိဘူး။ငါတော့အဲ့ဒီခံစားမှုတွေမပြောက်ချင်ဘူး။ငါစိတ်တွေကိုတစ်ချိန်လုံးအလုပ်ထဲမှာပဲနေထားတာ။နေရည်ညာရည်ညာ။ညာရည်ဘယ်လိုကုန်ဆုံးသွားလဲ။နေရည်ဘယ်လိုကုန်သွားလဲမသိဘူး။ဒီနေ့တော့ကျတော့ငါစာဖတ်ပြတယ်အဲ့ဒီအချိန်မှာမင်းစာရေးဖတ်ပြတာပေါ့မင်းကလည်းအရေးသားသိကောင်းမလည်းသိကိုဆွေးလာလာပဲဘယ်လိုလဲဖြစ်ဖြစ်ငါရှင်နေရဝေဒနာတွေအထီးကျမှုတွေကိုဖြေဖြောက်ပေးနိုင်တယ်မင်းအဝေးရနေပြီးတော့ငါကျေးဇူးတင်လိုက်ရတာလေအခုလိုမျိုးကြားရတဲ့အတွက်ကျွန်တော်ကလည်းအမကိုကျေးဇူးတင်ပါတယ်ဖက်လက်စားစားမုံလဲကြိုက်လိမ့်မယ်လို့ကျွန်တော်ပြောလင့်ပါတယ်အဲရကြဆုံးပြီးစိတ်တည်ငြိမ်မှုရလာတော့နောက်အိမ်အောင်ပြုဖို့မိဆွေတွေကတိုက်တွန်းကြတယ်နောက်အိမ်အောင်ပြုကြတယ်ဆိုတော့ငါမဆန့်ကျင်ပါဘူးဒါသဘာဝပဲလေဒါပေမဲ့ယောက်ျားပီးသားဖို့လို့ကိုမိန်းမကိုချစ်ဖို့လို့အောင်ယူရဖို့ဒါရီအများကြီးလိုသေးတာ။အသက်ရွယ်ကြောင့်စဉ်းစားနေမိတာလားမသိပါဘူးတိ။
ဟုတ်ပါတယ်မေအိမ်တော်တစ်ခုပြုတယ်ဆိုတာယောက်ျားနဲ့မိန်းမအပြန်အလှန်နားလည်မှုရှိဖို့လိုတာပေါ့အပြန်အလှန်လေးစားမှုရှိဖို့လည်းလိုတယ်ဩစာရေးဆရာကိုဆရာလုပ်နေပြီပြန်ပြီကဲငါအိမ်လုပ်တည်လုပ်လိုက်အောင်လေပြီးတော့မင်းတို့ထုပြီးအောင်ဆက်ဖတ်ဖို့လည်းရှိတယ်ခဏနေမှလာနေမယ်我爱你，你这个真的是哪里？巴拉比奥兰迪。妈妈，伊们烧水，妈妈伊们烧窑，妈妈伊自家做，得苦做得苦没？不，妈妈呀，伊用的龙虾。贵也贵呀，我托我赚的。哎呀，又叫你又弄又他了。过了一过了，你说榴莲妈不那得？ငါစာရေးစရာပဲဇက်ကောင်တိုင်းငါလက်ထဲမှာရှိတာပဲငါလောက်ချင်တာလုပ်မယ်ဟမ်တော်တော်မတရားနဲ့တူမဟုတ်ဘူးမလေးဟိုဝိတုတွေကမင်းစင်ကတည်သွားပေမဲ့လေဟိုသူ့ရဲ့စိတ်ဓာတ်တွေကမတည်ပါဘူးသူ့လိုမိမတွေရဲ့ရှင်ထဲမှာမင်းစင်ရဲ့အနစ်နာခံတဲ့စိတ်ဓာတ်ကအပြည့်နဲ့ရှင်သန်နေမှာပါမလားကြည့်ဘူးမင်းစင်မတည်ရဘဲမှလို့ကျင်တယ်စိတ်ဓာတ်တွေရှင်သန်နေတာဘာကြီးနောက်လာမပြောနဲ့အလကားနေထိုင်လူတက်ချနေတဲ့ကောင်ဘောရီဘောရီအမတို့သားတွေအရာမကြည့်ပါနဲ့အမရဲ့ရှင်နဲ့ကန်စားချက်တွေကိုကျွန်တော်နားလည်ပါတယ်ဟိုဒါပေမဲ့လည်းလေတကယ်လို့ဆာရေးစရာဆိုတာစိတ်ရတောက်ဆုံးမှုအရာရှုံးနေရှိအောင်လုပ်ရတာပါဟိုကျွန်တော်ရေးထားတဲ့ဇက်ကောင်ကိုကျွန်တော်ဝေထားတဲ့ဇက်ကောင်ကိုလည်းကျွန်တော်ဘယ်တတ်ချင်မှာမလဲဒါပေမဲ့တော်နေလူတိုင်းတတ်တယ်လို့ပြောနော်လူတယောက်အသက်ရှင်တာမို့ဘလောက်ခဲရင်လဲဟမ်ဘလောက်ခဲစူးစမ်းဆုံးတိုင်ရမလဲဒါမှမဟုတ်အလွယ်တူနဲ့လူတတ်တယ်မင်းကတော့အကျဉ်းတော်တရားမရှိတဲ့လူပဲတော်တော်လူစိတ်ကင်းမဲ့တဲ့လူတော်တော်နှလုံးသားမရှိတဲ့လူငါနင့်ကိုတော်လာပြီလို့ထင်တာတကယ်တမ်းကျတော့မင်းကအလကားကောင်ပဲဟမ်ကျွေလွင့်နေစီမော်လဲမင်းမင်းကိုဟမ်အခုဒီမှာလဲမင်းဒီကတော့ဆောင်ဖတ်တာငါမင်းကလာတတ်ချင်တဲ့ကောင်မင်းသိမှအေးဟမ်အဲ့တော့ဟဲ့ဒီမှာကြာရင်ငါနေတော့တက်မိတော့မယ်နော်နေတော့ငါတက်မိတော့မယ်နေလို့ကောင်းမျိုးอ่ะဘာအခုနေမှမပေးတာပဲကောင်းတယ်ဟမ်နေစီကိုဘယ်သူမှလာလို့မညွန်နဲ့ဆရာကလည်းလာမှာမဟုတ်ဘူးထုတ်ဝေသူလည်းလာမှာမဟုတ်ဘူးနေမိသားစုဝင်နေလည်းတရားမှလာမှာပေါ့။ဘာဖြစ်လို့လဲသိလား။နေဒီမှာရှိနေတယ်ဆိုတော့ငါဘူးမှမပြောထားဘူး။နေဒီမှာရှိတာဘူးမှမသိဘူး။တရားရောက်ပြီးသွားရင်နေရောငါ့ကိုသိပြီတာဟုတ်။နားလည်ရအောင်ဆက်လို့ရမလဲဒီမိမစိတ်ရောဂါဝင်လာတယ်ဆိုတော့တေးချနေပြီကြာလိုက်ဒီထက်ပိုပြီးစိုးလာဖို့ပဲရှိတော့တယ်
ီခရင်ပေါ်မှာအိတ်တွေပြီးတော့သူကအသေးတော့မခံနိုင်ဘူး။ဟာလုံးမြောက်ဖို့အတွက်မဖြစ်ဖြစ်အောင်လုပ်ရမှာ娘，后来你那妹妹又嫁了哪去？后面一个不嫁了成了吗？年纪大了，跳什么呀？呀，这种沙漠里有米酒开呢了。我出来刚领刚米酒来喝的，美国人就是阿比些产的沙漠，美国人米酒不熟了，看看人家一些的什么的，人们没等待过，今天也刚上面。တကယ်တော့ဒီလိုလုပ်ဖို့ဆိုတော့ဘာခက်ခဲမှသိမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့အဒီဆာမူကို copy ငါးခုလောက်ကူပြီးတော့ထုတ်ဝေသူစီကိုကျွန်တော်ပို့ထားပေးသားတယ်။
ကဘာလောကကြီးကခမားထစ်တာတော့မဟုတ်ဘူးလေ။အဲ့ဒါဆိုမီးကြီးချစ်နိုင်ပြီ။ရပါတယ်။ဟဲ့မီးဇာဟာတစ်ခုတည်းသောဆောင်းဆိုတာကတည်းကဘာပေါ်ပြီးမှမကူရသေးဘူးဆိုတာကဘယ်ထုတ်ဝေးဒီကူမှမပေးရသေးဘူးဆိုတာကမင်းအယူသီးရဲ့ဆိုတာအဆင်မပြေ။မင်းစာရေးရေးသတ်သိမ်းပိုင်းတိုင်းကိုဒီပြင်ဦးမယ်မှာပဲလွန်ခဲ့တဲ့၅ဥမြောက်တည်းရတယ်။ဒီကပြန်တော့မှထုတ်ဝေလို့ဟုတ်တာ။ဒီလောက်ခက်ညံ့စားပြီးလို့မင်းရေးတယ်။မတော်တဆရေးမိရင်လည်းဒီစားဥမျိုးမထက်နိုင်ဘူး။ဒီလောက်ညံ့ချင်းနဲ့စားပြီးတယ်။ပရိသတ်တွေခြားပြဖို့မသိဘူးဆိုတော့မင်းသိတယ်လေ။ဟောအေကောင်ရဲ့။ကမ္ဘာလောကကြီးမှာငါတို့တွေအသက်ရှင်တန်နေထိုင်ကြတယ်ဆိုတာ။တရားကိုတရားကူညီဖိမကြဖို့ပဲအခုငါမင်းကိုကူညီခဲ့တယ်လို့မင်းကထပ်ပြီးတော့ကူညီနိုင်အောင်မင်းကကူညီမှဖြစ်မယ်ငါ့ကိုအကူအညီပေးတဲ့အနေနဲ့အဲ့ဒီမိချင်းနဲ့မရှုပ်ပြလိုက်စမ်းပါရှုပ်ပြလိုက်စမ်းပမာရဲရောက်ချောင်းတယောက်ပဲမကြခင်ပါလေတန်ရှင်းစင်ကြယ်တဲ့သူတော်စင်တော်အမှုပညာသမားတယောက်မင်းဖြစ်လာတော့မှာစီဝါရီကုတာပေးနေတာအဲ့ဒါပဲမနှင်းစီကိုမင်းအသက်ပြန်သွင်းရလိမ့်မယ်ကျွန်တော်ကဘုသူအသက်တူရေးလိမ့်မယ်လို့ထင်နေရလားဟုတ်တာပေါ့ကြီးရမှာပေါ့ဟောဒီမင်းမောက်ကလည်းလှမ်းကြည့်လိုက်စမ်းမြင်းမြင်းသမျှရှုနေတဲ့အားလုံးကမင်းရဲ့စိတ်ဓာတ်တွေကိုတက်ကြွစေလိမ့်မယ်ဒီနေ့မှာရှိတဲ့အင်းနီနာရဲ့နေရာပေါ့ဒ
ဒီအိမ်ကိုတစ်ခါမှမထပ်ပြောကြဘူးလားအဲ့ဒီဒီပိုင်လာမတွေ့လို့ပါမင်းလုံးဝလွတ်လွတ်လပ်လပ်ရှိစေမင်းဘယ်သူမှအနောက်ရှက်မပေးစေရဘူဆက်ကိုရာမင်းအရင်ပြတော့ကျွန်တော်စားကောင်းကောင်းရှင်းလို့မရပါဘူးလို့အမကကျွန်တော်ဝတ္ထုကောင်းကောင်းအတိတ်တုန်းကရေးစစ်ခြင်းနဲ့ဆိုတော့ကျွန်တော်ဘယ်လိုဇက်ကောင်မျိုးကိုရေးတင်နေဆိုတာအမကိုယ်တိုင်အကြံဉာဏ်ပေးမှဖြစ်ပါဒီဝတ္ထုကိုရေးတဲ့နေရာမှာတော့အမမပါလို့ဘူးမဖြစ်တော့ဘူးမင်းရဲ့ဝတ္ထုအတိတ်မှာငါ့ကိုပါဝင်ခွင့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကဲခုနမြို့ရဲကိုသွားမယ်မင်းဘာမှအောင်လဲစာရွက်ဖဲလားအတန်ဖန်းဆက်တရောခဲပြက်တရောတခြားဘာလို့သေးလဲလိုတာပြောဘယ်လိုပါဘူးဆက်ကူကြရင်တော့ပါပြီသေးကြရတယ်နော်စကားကိုသေးချာမှပြောနော်မင်းလိုချင်စတိုးဆိုင်တစ်ခုလုံးကမခဲ့လို့ရတယ်အမကျွန်တော်တို့သားဖော်နေတာကျွန်တော်ကစကားထဲမှာဘာမှမပြောပါဘူးအေးငါဘာဖြစ်လို့ဒေါသထွက်နေတာလဲဆိုတာပြောပြမယ်ငါဘဝတစ်ခုလုံးနဲ့နာခံပြီမင်းကငါပြောင်းအောင်ထားခဲ့တယ်။မင်းကငါအစားစားတွေနဲ့ကျွေးတယ်။အဝတ်အစားတွေနဲ့လဲပေးတယ်။တန်ရှင်းရေးတွေနဲ့လှုပ်ပေးတယ်။ဟမ်အခုဒါတောင်မှငါဝယ်ပေးတဲ့ဒီစာရွက်ကိုမကောင်းဘူးလို့မင်းပြောတယ်။ရတယ်ငါစာရွက်အစ်စ်ထောက်ဝယ်ခဲ့မယ်။ဒါပေမဲ့ဒါမင်းပေါ်မှာထားတဲ့စိတ်ရင်းစည်တနာတော့မင်းအသိမှတ်ပါI'm
มาเลยก้าวมองอยู่ในเดือนแล้วน้องเส้นสามีเนี่ยไม่เอาหน้าตัวเราใหญ่ใหญ่แบบเสียสามีนะเว้ยไม่เอาอันนี้จะกับสิทธิ์ดูได้ด่ามาเอาสิทธิ์สู้นี่มาเว้ยน้องลูกสุราที่เราไปทักทายเลยก็สิทธิ์ดูได้จ้าเราบ้างเว้ยเก๋ไม่เอาสายเสียงนายน้องเรื่องมาปุ๊บเลย มาไม่ใช่เท่มามาจีนน่าด่ารู้บารู้ชีสาเนี่ยได้ยิบช้ามาทำเดี๋ยวเนี่ยเดี๋ยวพูดมาเรียนเลยบอกถ้ามาเดี๋ยวออกมาเดี๋ยวเปลี่ยนเส้นหน่อยไหมไม่อยากใส่คู่เก่ามาเลยบาเบลูน่าเอาไปฮัลโหล มาแบบนี้เสียเอาไปจากนี้เลยย้อนเรื่องเก่าตัวอย่างชาในนี้สุดหรอมึงมาบอกว่าจะต้องนิสัยตัวเองเจ้าก็ที่เราดูที่จุดนี้บ้านเลยนี่แค่จะตลาดแล้วก็ตัวที่ไปกูอยากไปที่บ่งจี้อะไรก็สลิปยี่บีโรก้าลันช์ชอบีโรตบิงก์วันใต้บ่งยาเลยไอ้เรื่องเสียเก่าสานาเราไม่ตัวเก่าไปด้วยมั้ยเลยไอ้ที่เชนัวมึงนายอะไรพี่นี่เลยลิจูเรตบิงก์ยังจูเจเรตบิงก์ยังพี่เนี่ย พี่รู้ก้าเลยช่วงนี้มาอย่างนี้ตอนมันมีนายมุ่งนอกจากคุณเจ้ามันเต็งอะไรแต่คุณคุณมาจีเลยแต่ไก่ในช่วงนี้ก้าวพ้องท่าตัวเลือกสองท่าเลยเขาบินเนาะแต่ระยะตัวอยู่ได้เขาพิเศษมากดีก้าวลืมไม่มีเอาลูกส่งที่เอาก้าพ้องไว้ท่าเลยลูกเจ้าก้าวอยู่ซ่าเลยส่งที่เอาแก่ไปเอาก้าป่าเลยลูกเจ้าก้าวตั้งมาเลยคุณดูอะไรเราดีอันนี้น่าก้า ถ้าได้พี่ลาเรียเตรียมปูดูจะรู้คุณเปลี่ยนด้วยอะไรไม่พี่เสียอามุ่งมาปอบาวุจักรอจะน้อยอยู่สองเดือนแต่หนาเรียกกันมาเลย
ဟုတ်တယ်ဟောဒါနဲ့ဆရာစိုက်ဆရာပျောက်သွားတာအခုချိန်ထိအမှုမဖွင့်ရသေးဘူးဆိုဟုတ်တယ်မဖွင့်ရသေးဘူးစိုက်ဆရာဒီလိုကြီးกว่าဒီမှာတယောက်ရှိတယ်နေကြမှာဖြစ်စုံကိုပြောရမယ်ဆိုလို့ရှိရင်စာရေးဆရာဟာဝတ္ထုရေးပြီဆိုရင်မင်းမြို့မှာလာလာပြီးတော့ရေးလို့ရှိတယ်ဝတ္ထုပြီးမှရန်ကုန်ကိုပြန်တယ်ဒီဖြစ်စဉ်မှာစာရေးဆရာဟာရန်ကုန်ကိုပြန်ရောက်တဲ့အချိန်မှာပြန်မရောက်လို့သူ့ရဲ့ publisher ထုတ်ဝေသူကစိတ်ပူပြီးတော့ငါ့စီကိုလှမ်းပြီးတော့အကြောင်းကြားအကူကြီးတောင်းတာဟာဆိုဆရာအမကဘုမဖွင့်ရမှာပေါ့ဟုတ်တယ်ဆိုင်စီယာအက္ခဦးကိုဒုတိယယောက်ကကဲထုတ်သွားတဲ့သဘောဒါမှမဟုတ်ဆိုင်စီယာမှာတည့်ဝတ်တဲ့အကြောင်းတစ်ခုရှိလို့ခြေရာထပ်လာမင်းကမင်းစီပြန်လာပြီဆိုတော့ဝတ္ထုငါရေးခိုင်းထားတယ်လေမရေးသေးဘူးလားကျွန်တော်ရေးဖို့တက်ကိုတိတိကျကျစဉ်းစားနေပါရဲ့အမရဲ့ကျွန်တော်ကဇက်ရှင်အတက်ကြတွေကိုလည်းစီစဉ်ရပါလေပြီးတော့ဇလန်းဇက်ွက်တွေကိုလည်းတိတိကျကျကိုစဉ်းစားရအောင်ပါအမှုပညာဆိုတာနှလုံးသားနဲ့ရင်းပြီးမှရတာလေဟုတ်ပါရဲ့လေ။စာရေးဆရာတယောက်စိတ်ကူးစိတ်တန်းနေကွန်မြူလာအောင်တော့ချိန်ပေးရမှာပေါ့။မင်းကိုပြောအောင်မပါလို့ပြရမလဲ။တချင်းတွေလည်းများနားထောင်ကြလား။တချင်းဖွင့်ပေးရမလား။ကျွန်တော်တချင်းဖွင့်ပေးဆရာမလို့ပါဦးမရဲ့။ဖြစ်နိုင်မယ်ဆိုရင်တော့ကျွန်တော်မားစီရနေပြီးတော့အခွင့်အရေးလေးတစ်ခုလာတောင်းချင်တယ်။ပြောလीပြောလीကျွန်တော်နဲ့အမနဲ့ညစာတူတူစားကြရအောင်လေညစာတူတူစားရင်လည်းကျွန်တော်တို့ရေးပြမှုထုအကြောင်းဆွေးနွေးကြတာပေါ့အဲ့လိုမျိုးကြီးကြီးနလုံးလေးညစာစားကြတာကျွန်တော်တို့ရေးပြမှုထုအတွက်တကယ်ကိုအထောက်ပံ့ပေးလိမ့်မယ်လို့ကျွန်တော်ယုံကြည်နေတယ်အမလေးနိုင်ငံကျော်စာရေးဆရာကြီးနဲ့ညစာတူတူစားမှာခုံယူလိုက်တာဟင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မင်းချိုက်ကတာလေးကြီးပဲအတတ်နိုင်ဆုံးသာစီစဉ်ထားတယ်အဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်ကမှအစင်ပြေဆုံးညစာစားပွဲတစ်ခုဖြစ်မှာပါအမနဲ့လည်းတူတူစားရအောင်လေငါရင်းနေတာခုံးနေတယ်နာမည်ကျော်စာရေးဆရာကြီးနဲ့အတူတူညစာစားရတယ်ဆိုတော့ဒီကဲကျွန်တော်တို့ခုစပြီးရေးမယ်ဝိထုတဲ့အတွက်ခုံပြလိုက်ကြရအောင်ခုံပြမယ်ဟုတ်တယ်ဒီမှာဒီဝိထုအစ်စ်ကိုစပြီးရေးဖို့အတွက်အဓိကမောင်းနေအားအမားဆိုတော့ကျွန်တော်နေ့အတူတူပြန်ပြရမှာပေါ့။ကဲကျွန်တော်ဝိုင်းထည့်ပေးမယ်နော Okay. ကျွန်တော်တို့မင်းင်းစီပြန်လာပြီဝိထုအတွက် Cheers. အမကျွန်တော်တို့ရဲ့ညနာစားပွဲလေးကိုပို့ပြီးတော့စိတ်ကူးရင်စားတော့ကန်တလိုက်လေးနဲ့ကျပလိုက်ရင်ကောင်းမှတင်တယ်။ပြောင်းနိုင်ရောအဲ့ဒါလည်းမရှိရဲ့လား။အေးဟုတ်တယ်။ငါရှာကြည့်လိုက်အောင်မယ်။နားလိုက်ဆိုရပြီနော်။
ไอ้ซีตะกะลงဆိုရင်တော့လုံလောက်မှာပါแกတော့เกดีค่ะခင်ဗျားเนี่ยကျွန်တော်နောက်ဆုံးတွေ့ခြင်းပါပဲခင်ဗျားနိုးလာတဲ့အချိန်မှာကျွန်တော်ကလွတ်မြောက်တဲ့တနေရာကိုရောက်နေပြီပေါ့အိမ်မက်ထပ်ပူပြီးတော့စမ်းကြည့်တဲ့ပြစ်သက်တွေဖြစ်နေတယ်လို့ခံစားနေရတယ်ကျသိနေတော့ထားတယ်ရှင်တို့ဘန်းလုံးဖြစ်နေဒီလိုပါပဲမှဖြစ်တယ်ပါပြီ ဟိုငါတောင်းပါပါတယ်ငါငါခွင့်လို့ပါနော်ရပါတယ်ကိစ္စမရှိပဥပဒေရဲ့အထက်မှာဘယ်သူမှမရှိဘူးဥပဒေဆိုတာလူတဦးတယောက်ထက်မြင့်တယ်အဲ့ဒါကိုလူတိုင်းနားလည်ထားမယ်ဒီဆိုင်ဆရာရဲ့အယူဆကတော့ကြိုက်သွားပြီကွာဥပဒေမရှိရင်လူဘွယ်စီကဘယံမတာဖြစ်သွားမှာပေါ့ကျေးဇူးပါပဲမာရယ်မလိုပါဘူး
ဒီကမင်းစိတ်လက်ပေါ့ပါဆိုတာနဲ့ဒီဝတ္ထုကိုရေးနိုင်မှာပဲပြီးတော့မင်းဒုက္ခိတတစ်ပိုင်းဖြစ်နေတယ်ဆိုတော့ဒီသူနာပြုစိတ်တွေကပြန်ပြီးတော့နှိုးထလာတယ်သူနာပြုဆိုတာလူနာကိုပြုစုရမှာပဲလေကျွန်တော်လည်းဒီဝတ္ထုကိုအကောင်းဆုံးရေးနိုင်လိမ့်မယ်လို့တော့ထင်ပါတယ်ဒါပေမဲ့ဒီချို့နေရာတွေကတော်တော်လေးတော့စဉ်းစားရတယ်အမိုင်ဘာဖြစ်လို့လဲဆိုတော့ဇလန်းကအခြေဆက်ပြီးဖို့လည်းလူသေးတယ်လေဟာဟုတ်တာပေါ့အဲ့တော့မူလဝင်လို့ဇက်တိုက်ရေးတယ်ဆိုရင်လည်းရေးတာတပိုင်းပေါ့လေ။တေချာစဉ်းစားကြရလို့ရင်အဲ့လိုအေးအေးလူလူအနားယူပြီးမှသာရင်လိုအပ်တဲ့ဝေယဝတ်စားဘာမှစိတ်မကူနဲ့ငါအကုန်လုံးလုပ်ပေးမယ်။ဟုတ်လအောင်စေမမကြီးလည်းမစားရဘူးမမကြီးစကားဆိုတစ်ခုဆိုတစ်ခုမဲ good မမကြီးကအိမ်ရောက်ပြီလို့မလားကိုကြီးရဲ့ကိုရဲ့ဟောင်းတော့ကြာနေလို့အာယာရုပ်ကြောင်ကြီးရုပ်တော့ယူထားလားကိုရောကြီးကိုရောလေးဆိုတာလူတွေမဟုတ်ဘူးနတ်တဲ့လွဲနေတယ်လေမှားနေတယ်မှားနေတယ်အများကြီးမှားနေတယ်ဘယ်နေရာတွေမှားနေလို့လဲအမရဲ့မှားတာတော့အဆအဆုံးပဲရေးရင်အဆအဆရေးရမယ်မင်းထွက်ပြီးသမျှဝတ္ထုတွေအားလုံးငါအခောက်ခောက်ခါခါဖတ်ပြီးသားအခုဒီစာမူဖတ်ရတာမင်းမှမဟုတ်ပဲဇက်လန်းတင်ဆက်ပုံကဝတ်ကြထားသူရောမင်းလက်ရာတွေမှမဟုတ်တာနောက်တစ်ခုပြောရအောင်မယ်မနှင်းစီကိုနှိပ်ဆက်တဲ့မိမကြီးနေရာမှာမင်းပေးထားတဲ့နာမည်ကဒေါ်မေဒီခိုင်းနဲ့အဲ့တော့ငါ့နာမည်ကေတီခိုင်းနဲ့ဘာလို့လို့ဖြစ်နေလဲမင်းငါ့ကိုမကျေနပ်ဘူးလားဟမ်ကဲအဲ့ဒါထားပါလေအဲ့ဒီထက်အရေးကြီးတာဒီဇလန်းကစိတ်ဝင်စားစရာကိုမကောင်းလားအမရဲ့ဝေဖန်ချက်တွေကိုကျွန်တော်လေးစားပါတယ်အမကလည်းကျွန်တော်ကိုရီးတော့ရီးတော့လို့ခဏခဏပြောနေတော့ကျွန်တော်ဘက်ကနည်းနည်းလောသွားတာလည်းပါပါတယ်ငါဘာလို့ပဲလောလောလေမင်းစဉ်းစားရမှာပေါ့မင်းရဲ့နာမည်ကြီးစာရေးဆရာလေပြီးခဲ့တဲ့ကြွေလွင့်နှင်းစီမှာမနှင်းစီတတ်ခံရတယ်သူ့အလောင်းကိုအခေါင်းနဲ့ထည့်တယ်မြေကြီးထဲကိုမြုပ်တယ်သူ့ကိုမြုပ်တဲ့နေရာဟာသူ့မွေးဖွားရာဇာတိတောရွာလေးမဟုတ်တဲ့အတွက်အဲ့ဒီဇာတိချက်ကြွေရမြေလင်းငယ်ကလေးတွေသူ့ခေါင်းပေါ်မှာတင်ပေးလိုက်နိုင်တယ်မနှင်းစီရဲ့ခန္ဓာကိုယ်တစ်ခုလုံးမှာအခောင်းလေးပေါ်မှာနှင်းစီပန်းကလေးတွေစီးပြီးတင်ပေးလိုက်အဲ့ဒါပြီးခဲ့တဲ့ဇက်သိန်းအခုမင်းအစ်စ်ပြန်စမယ်ဆိုရင်အဲ့ဒီဇက်သိန်းကိုယူပြီးတော့ intro ဝင်ရမယ်ဟမ်အဲ့လိုမလုပ်သင့်ဘူးလား
မနှင်းစီကိုလိုက်ပို့ကြတဲ့အာသူဘပို့တဲ့သူတွေကြောခိုင်းသွားတဲ့အချိန်မှာမနှင်းစီကလေးမျိုးနေရနေတစ်ပြေးတည်းတတိယလာနေပန်းလေးတွေပွင့်လာတော့သူ့မျက်ဝန်းလေးပွင့်လာနေလေးလေးလေးညှင်းလေးတွေတိုက်ခတ်နေတယ်သူအသက်ကလေးတွေပြန်ရှူလာနေသူ့လက်သေးလေးတွေဟာအခောင်းရဲ့နံရံကိုကုတ်ချစ်လာနေသူဆောင်းအားလေးရှိသည်များနဲ့အခောင်းရဲ့အဖုံးကိုတွန်းဖွင့်မှုစူးစမ်းနေအင်းအားရီချောတော်နေတဲ့အတန်လေးရှင်ရှင်ရှင်ပါဒါမျိုးလေးတွေမင်းဆာပြီးတော့ဒီဇလန်းကိုမင်းဖွင့်မှာပေါ့ကွာရပါတယ်မ ਾਇ အဲ့ဒါဆိုရင်ကျွန်တော်ရေးထားပြီးသားစာမှုတွေအားလုံးကိုကန်ဆယ်လုပ်လိုက်ပါမယ်အမပြောတဲ့အတိုင်းပဲကျွန်တော်ရေးလိုက်မယ်မနှင်းစီပြန်ပြီးရှင်တန်လာတဲ့နေရာနေစပြီးတော့ကျွန်တော်ဝတ္ထုကိုစဖွင့်လိုက်မယ်လေဒါပေါ့ဒီလိုလုပ်မယ်မင်းနေ့စဉ်ရေးတဲ့ဒီစာမှုချမ်းလေးတွေငါနေ့တိုင်းနေ့တိုင်းဖတ်ခွင့်များရမလားမဟုတ်ဒီလိုလေစာအကြပောက်ကလေးတွေဝကြအထားအတူလေးတွေတပ်ပုံမှားတာလေးတွေငါလည်းကူညီပြီးပြင်ပေးမှာပေါ့အဲ့တော့မနှင်းစီနဲ့သူ့ချစ်သူလေးနဲ့ဘယ်လိုပေးတွေ့ကြမလဲမနှင်းစီလေးညောရာနေတတိယလာလာချင်းသူ့ချစ်သူလေးကိုတတိယတာမျိုးလုပ်မလားသူ့ချစ်သူလေးကမနှင်းစီကိုတတိယလို့အခန်းပေါ်ကနှင်းစီပန်းကလေးကိုအမတ်တရပြန်လာယူရင်တွေ့ကြမလားဘယ်လိုလုပ်ရင်ကောင်းမလဲပရိသတ်ရဲ့တည်ခြင်းစိတ်ကိုအမှုပညာနဲ့ပေါ်အောင်ပြရမှာပေါ့โอเคမင်းလည်းမကောင်းဘူး။မင်းမကောင်းဘူး။ပြင်မမိုးတွေရွာနေ။အဲ့လိုမိုးတွေရွာရင်ငါရဲ့အထီးကျန်တဲ့စိတ်တွေကိုပို့ပြီးတော့တတိရစီ။မင်းကငါပြောခဲ့ဘူးပါလေ။ဒီလိုမိုးတွေရွာနေတဲ့နေ့မှာငါယောက်ျားဒီကမ္ဘာလောကကြီးကထွက်သွားအဲ့နောက်ပိုင်းစာအုပ်တွေနဲ့ပဲငါဖော်ပြခဲ့တယ်။ဒီကိုမင်းရောက်လာပြီးတဲ့အချိန်မှာမင်းရဲ့စာတွေကိုတန်ရုံးစင်ဖြစ်ရင်လည်းမင်းကိုလည်းတန်ရုံးစင်ဖြစ်မိတယ်။မင်းကတော့မင်းပေါ်မှာတကူကောင်းဆန်တဲ့အပြုမူတွေနဲ့ပြုမူနေတဲ့ငါ့ကိုမောင်းနေမှာပဲ။ဘာလို့မဟုတ်ဘူးမလဲဘာလို့မဟုတ်ပါလဲကျွန်တော်ကအမားရဲ့အပေါ်မှာနားနေပြီးလို့ရတာဒီနိုင်ငံမှာမင်းရဲ့နာမည်ကြီးစာရေးစရာငါအတ္တမရတ်တယ်မင်းဒီအိမ်ကိုရောက်လာတယ်ငါရဲ့စိတ်တွေကိုစိုးမိုးထားတယ်ငါလည်းကြည်နဲ့နေတယ်တကယ်လို့များငါခင်ဖို့ကိုဆုံးရှုံးလိုက်ရတယ်လို့မင်းကငါနောက်ထပ်ဆုံးရှုံးရမယ်ဆိုရင်ဟာအမရေဘာလို့တို့တော့ဆုံးရှုံးရမလဲမင်းရေးနေတဲ့ဝတ္ထုကပြီးတော့မယ်မင်းရဲ့ကျမ်းမာရေးတွေလည်းကောင်းသလောက်ဖြစ်လာအကြခင်မင်းဒီကထွက်သွားတော့မှာပဲအမရေကျွန်တော်ဘာလို့ထွက်သွားရမှာလဲကျွန်တော်ကအချင်းချင်းဖြစ်တယ်။အမကကျွန်တော်ကိုကယ်ခဲ့တယ်။ပြီးတော့ဆေးတွေလည်းပူပြီးလည်းဂယုလည်းစိုက်တယ်။ကျွန်တော်ဒီမှာစာရီလည်းရေးနေရတယ်။ကျွန်တော်အတွက်တော့ကောင်းတဲ့နေရာမျိုးကျွန်တော်ဘာလို့ထွက်သွားမှာလဲ။မင်းပြောတဲ့စကားတွေနားထောင်လို့ကောင်းပါလေ။ဒါပေမဲ့အမှန်မဟုတ်ဘူး။မင်းရင်ထဲကလာတာမဟုတ်ဘူး။
ဒီတနက်ကငါ license နဲ့ကိုင်တဲ့တနက်ငါယောက်ျားငါ့ကိုကာကွယ်ဖို့အတွက်ဒါလုပ်ပေးသွားတာငါရဲ့အထီးကျန်နေ့တွေကိုဒါနဲ့ဖြည့်ရှင်းဖို့ငါအကြီးကြီးစဉ်းစားခဲ့ဘူးလေခုတော့ငါတယောက်တည်းအတွက်ဟုတ်ချင်မှဟုတ်တော့ငါစိတ်ကြီးနေလို့မကောင်းငါသွားတော့ဒီတနက်ထဲမှာကြီးစံအပြည့်ဖြည့်ရအောင်ပဲလုပ်ရမလဲငါကောင်ကတော့ကာကွယ်ရမှာရှင်းရမြပြောရတယ်ရှိသေးတယ်ဒီအနေထားကိုကြည့်လိုက်ဘသူမှားတယ်လဲဆိုတာရှင်းနေတာပဲအမဘိုးတွေမပြောနဲ့ဒါနေအောင်စလုံးမှားတာပဲစကားလွယ်လွယ်မပြောနဲ့အခုရဲခေါ်လိုက်ရင်ဥပဒေတိုင်းဖြစ်သွားလိမ့်မယ်ဒီမှာရှင်းတိအောင်ကျွန်မပြောလိုက်မယ်ဥပဒေထက်မှလူတူတယောက်ဆိုတာမရှိဘူးဥပဒေဆိုတာလူတူတယောက်ထက်မြင့်တယ်ရှင်းအဲ့ဒါမြင်မြင်မှတ်ထားရှင်းတိအောင်ကျမပြောလိုက်ဥပဒေထက်မှလူတူတယောက်ဆိုတာရှိဘူးဥပဒေဆိုတာလူတူတယောက်ထက်မြင့်တယ်ရှင်းအဲ့ဒါမြင်မြင်မှတ်အဲ့ဒီအမျိုးသမီးပြောတဲ့စကားကိုမဘာမှကြားဘူးပါလေThank you.
ตาวเนี่ยล่ะอ๋อซาวดาชาล่ะวะกูจะมาอูเค้ามีอะไรมาเอกอูซาวดิไม่เต็มตาอาเตนาบ่เปียตูซาตั่วแต่ซาอุเท่อ่ะเตนน่ะตูอ่ะอกุ้ยอกเลลีเนี่ยยีดาสอจนอซะเนี่ยหนี้ยัวเลยดาสอเค้ามีอ่ะเอกอูเนี่ยซาบะปริตัตบ่ฮะเอกอูคริซีล่ะจนใจต่อใจเลยมะพะยายมะนินัยลောက်เตอนิทาတော့ไม่ရှိอู จนเฮาเรคริซีปูจ้าเรซาไฟไปตัดเดียวสิเด้ฮั่นล่ะบ่รู้แลอยู่อ่ะမျိုးပြင်มาနေတဲ့ဒေါခိစီခိုင်လေ
เสียอย่างมาอหมุผิดพี่รอพิษิอยู่ว่าได้ตนาพี่ก็ပြောတာล่ะဟုတ်တယ်တော့จาตอไล่ว่ากันน่ะป่ะเลยดิอ๋อตะนี้มาต้อแว่เป็ดพี่รอส่งมาดอเกติไกงอ่ะบ่รู้ผิดพี่รอเอกอุยเยคริซิผิดตาตอจาส่งตัวรอสิจายอกาผิดปิสาอุดิผ่ายาเนี่ยไอ้สายิเสียเอาซ้วยตัวไอ้สายิเสียไอ้สาอุดิโจนเปลี่ยนชาปีเนี่ยอ๋อเปลี่ยนชาปีอ่ะดิเลยโซโลโหตะล้ออ่ะเบ้ ไอ้เอกอุเอสาอุเลเจนด์ตะอุกถ่วยตัวเลยเวบี้ดาชีเนี่ยถ่วยล่ะหุเตสายิเสียเอกอุเอสาอุဆိုရင်ကျွန်တော်ပုံမှန်ဆယ်အုပ်တင်တယ်အတိထွက်တိုင်းဒေါကီဒီကိုင်အတွက်ကျွန်တော်တအုပ်ဖယ်ထားသူကထွက်တာနဲ့လာယူတာပဲဟိုတလောကလည်းအဲ့စာအုပ်တအုပ်နောက်ဆုံးထုတ်တဲ့เลเจนด์တအုပ်ကိုတွေ့တာနဲ့ထ่วยตัวတာပေါ့ ดูใจใจสายเสียไอ้สาวผัดนี่ผ่านนี่อ่ะนี่ปิ๊ดตุโกไรสายยินเนี่ยสิโผล่ล่ะลูกมาล่ะมาไม่ได้อ่ะหมกเหมือนเปียโหตะล้อว่าเว้ยตูอ่ะเล่นนี่เสร็จตะแบจิกะเลชิยลูจินเนี่ยหลุลาไม่ได้ดิพี่สายั่วดิแล้วเหวยตัวดิพี่ไอ้สายั่วดิไม่ก้าวอู้สุบีสายั่วก้าวๆก็เลยถ่วยหลุย้อมไล่อ่ะดิแท้ดอกิดิไคอู้เสื้อวินซาหนีดิล่ะตูอ่ะไซโกตะมาเปีย ကြောက်ရွံ့လို့ကောင်းတယ်ဗျာလူပြည်နေနေရှိသေးတယ်တော်တယ်ဟဲ့ကောင်းပါဗျာစစစရာတော့ဖြစ်နေပြီဒေါကီဒီခိုင်နဲ့စာရေးစရာအကအူဟာအဆက်အဆက်မရှိဘူး ရဲရီပါရီမလာလားမျက်ချီရှိပါဘူးအများကူညီပေးရမယ်ရင်းစရာရှိလို့ပါဟုတ်ကဲ့ဒေါကီဒီကိုင်ယူရဲတာစားအောင်နဲ့စာရေးပြရဆိုရင်ကအူတုံပါဘူးတင်တာအော်တည်တာပေါ့ကျမဆိုင်ရဆရာတို့တို့များသူဆိုင်ပါပဲဝယ်ရပါဟုတ်ကဲ့ဒေါကီဒီကိုင်ကစာရေးစရာအကအူခရီးဆိုသူကပြောတယ်အဲ့တော့သူ့အကြောင်းလေးကိုသိကြလို့အဲ့ဒါလေးတစ်ခုတော့ပြောပြပါ မလီရတာကျွန်မအချိန်ဆုံးစာရေးစရာသူ့စာအုပ်တွေအကုန်လုံးကျွန်မမှာရှိပါတယ်သူ့ရေးပုံရေးနည်းကရိုးဝက်တဲ့ပုံစံတွေဆိုတာကိုတတ်တာဖြတ်တာတွေမပါဘဲနဲ့ရင်းတစ်ထိတ်ထိတ်နဲ့ဖတ်ရတာကျွန်မသိကြတာပဲသူကလေးကိုကချင်ပြည်နယ်မြစ်ကြီးနားစာတီးပါသူမိဘတွေကတော့ဟိုအဖေကတော့မြန်မာအမေကကချင်မကြီးအော်သူ့ကိုထောက်ပို့က50ခုနဲ့ဇွန်လ17ရက်နေ့မှာပေးရတယ်အခုဆိုရင်အသက် 30 တက်နဆက်နဲ့လောက်ခရရအောင်မြင်တာအเจ้าတို့ကတော့ရာဇဝင်အဓိကနဲ့အเจ้าပြီးခဲ့တာပါနော်နော်နော်ဒေါကီဒီကိုင်ကျွန်တော်သိကျင်တာဒီအเจ้าနေမဟုတ်ဘူးအပြဿနာကကျွန်မလေးအဲ့စာရေးစရာအเจ้าပြောရရင်အမေကစကားတွေကလောနေတယ်ရှင် sorry ကျွန်မလူမှုရေးတောင်ပြက်ကွက်သွားတယ်အထဲကြွပါအောင်ဝင်ပါရှင့်ဝင်ပါထိုင်ပါဦးနော်ကျွန်မကော်ဖီလေးတစ်ခုတော့ပြောပြရစီအားကျွတ်ပါလေအဲ့ဒါတော့အော် ဒီကိုကြောင့်လည်းဘာဖြစ်လဲ။ရပါမယ်။ဒီနေ့လည်းတော့ပြောပြ။ Okay, come on.
တယ်ပြဿနာရှိတဲ့ကစိုက်စရာတက်ကလုံနေတဲ့ကာလကကျွန်တော်မိမမစားလာရေးတယ်စားရင်ပြီးတော့ရန်ကုန်ကိုပြန်တယ်ခက်တာကရန်ကုန်ကိုပြန်မရောက်တဲ့နဲ့မြို့ကတနေရမှာကအက်ဆီဒန့်ဖြစ်တယ်ကားကိုကျွန်တော်တို့ပြန်စားကြည့်တယ်ဒီဝါရပြောဆိုတယ်ရှင်ဆိုင်စီအပြဆုံးနေတာတော့တော်ရည်ချဒါပေမဲ့သူတည်းသူ့ကိုပြန်ရှာတွေ့လို့ကျွန်တော်တို့ပြည်သူရစ်တာပဲသိခါကြာနေရဆင်းကောင်းစရာပါလားရှင်ကျမကသူ့ရဲ့ဇာတ်ပြစ်တဲ့နံပါတ်၁ပါကျမစာအုပ်ဆင်မှာဆိုရင်သူ့စာအုပ်တွေအကုန်လုံးရှိရယ်ဖေယားဖေယားသူ့အမြန်ဆုံးပြန်ရှာတွေ့ကြပါစို့အော်ရဲရရှိကျမရဲ့အခန်းကိုလိုက်ကြည့်ပါအောင်ကျမရဲ့ယူသမှုတွေတွေ့ရမှာဟုတ်ကဲ့ဟုတ်ကဲ့ကျောင်းပါရှင်ကျမစာရေးဆရာတက်ကဦးရဲ့စာဖတ်ပြတဲ့နံပါတ်7ဆိုတော့လေကျမအခန်းထဲမှာကျမလည်းစာရေးလို့ရအောင်ဆိုပြီးတော့တပတ်ရက်စလန်းလေးစက်ကလေးတစ်လုံးရင်စာရက်စလန်းလေးကြီးကျမဝယ်ထားဒီစာရေးစပွဲလေးကိုလေသူ့ခန်းထဲမှာသူစာရေးလဲအဲ့လိုပဲဖြစ်လိမ့်မယ်လို့စိတ်မှန်လေးနဲ့ကျမယူသွတ်ထားတာတော့ကတိကံရဥဒမောင်ပြောသလိုပဲတကယ်အကောက်ခွေသူပဲဟုတ်ပါရဲ့တော့ကတိကံဒီမှာတယောက်ရနေတာနော်ဟုတ်တယ်အတိမကြံဘူးလားတခါတလေတော့လည်းနည်းနည်းပါးပါးကြံတာလေးတွေခံစားရပါဒါပေမဲ့ကျမကများသောအားဖြင့်ဘဝမှာပျော်စရာလေးတွေကိုဝယ်တွေးပြီးတော့ကျမနေရတဲ့သူမျိုးပါကိုကိုတိုင်းတော့ပြောအောင်မနေနဲ့သူများကိုလည်းပြောအောင်လို့မမေးနိုင်ဘူးလေဟုတ်ပါတယ်။ကဲတော့ကြည့်ပါ။ကျွန်တော်ကတော့ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့။哦တော့ကြည့်ခိုင်းစေတယ်မှာအနောက်ရှက်မဖြစ်ဘူးဆိုရင်ကျွန်တော်နောက်တစ်ခေါက်ထပ်လာပါဦးမရပါဘူးရှင်ကျွန်မကော်ဖီလေးတောင်အဲ့မခံလိုက်ရဘူးမရပါဘူးခွင့်ပြုပါဟုတ်ကဲ့ပါရှင
ကောင်းဖြစ်ပါလေဒီကိစ္စတွေကတနေ့နေ့ဖြစ်လာမယ်ဆိုတာကြိုးတွက်ထားမှာအက်ဆီဒင့်ဖြစ်တဲ့နေရာနဲ့မင်းကိုငါကယ်လာတယ်ဆိုတာ ငါတို့နေအောင်အတူတူနေရမယ့်အချိန်တွေတဖြည်းဖြည်းနဲ့ကုန်ဆုံးပါမယ်။မင်းလည်းသိပါတယ်။ငါတို့ဘယ်လိုနီးနဲ့တည်မယ်ဆိုတာငါရွေးချယ်ထားတယ်။မင်းရောစီထုတ်ခံပြီးတည်မလား? တနက်နေ့ပြက်ခံနေတယ်။ဘယ်နည်းနဲ့ပဲတည်တည်ငါတို့နှစ်ယောက်ရဲ့လှပါတဲ့နေ့ကောင်လေးတွေတော့ဖြစ်မှာ။တေချာစဉ်းစားကြည့်လိုက်တော့ကျွန်တော်တို့နှစ်ယောက်ကတောင်ကျင်းထဲမှာပြိမိနေတယ်လို့အတူတူတေချာရပါမှာ။ဒါပေမဲ့ ကျွန်တော်တို့နှစ်ယောက်ကမနှင်းစီပြန်လာပြီးဘုသူ့ကိုပြောင်းစေရအောင်လို့မနှင်းစီကိုကဘာလောကကြီးထဲမှာရှင်သန်ပြီးကြံ့ရင်ခဲအောင်ကျွန်တော်တို့တို့ကြိုးစားကြရအောင်။အေးဟုတ်တာပဲ။မနှင်းစီကိစ္စရှိသေးတယ်။မနှင်းစီလေးကိုဒီကဘာပေါ်မှာကြံ့ရင်ခဲအောင်မလုပ်မယ်။ ဒီကြီးရှင်းပါဦးဆက်ရှင်ရှင်ကိုတက်နေပြီဒီတိုင်းဆိုတော့ဒီစားတန်းထွက်ပြီးတာနဲ့အားလုံးချီးကျူးခံရပါပဲမနှင်းစီလေးတို့အားမလို့အားများဖြစ်ကြတဲ့သူတွေအားလုံးခြေနဲ့သွားကြလိမ့်မယ်ငါတို့စားသိမ်းပြီကျွန်တော်တိုင်းသေးနေပြီကွာဘယ်သူနဲ့ပေးပါမှလဲရင်အရန်ချမ်းတာနဲ့တစ်သေးသားလားဟိုပညာတတ်ကလေးလားအဲ့ဒါတော့ကျွန်တော်ပြောလို့မဖြစ်ဘူးစောင့်ရလိမ့်မယ်ကျွန်တော်ကိုယ်တိုင်လည်းမသိ
ဟုတ်တာပေါ့အနုပညာသမားတယောက်ရဲ့စိတ်ကူးစိတ်တန်းနေဦးရတယ်ရတယ်မပြောနဲ့ဒီမှာငါ့ဘာသာငါဖတ်လိုက်မယ်မနင်းစီလေးကိုပျော်ရွှင်စွာကမ္ဘာမြေကြီးပေါ်ပြန်ပို့နိုင်လို့မင်းအမပျော်မမကြီးတီအခုရင်းနေတယ်ဝတ္ထုဟာသိမကြခင်မှာညီကိုပဲဝင်ရေးလို့ပြီးတော့ပါဝတ္ထုတော့ကိုစက်သိမ်းမှရေးပြီးတယ်ကျွန်တော်လုပ်နေချာလုပ်တခုရှိတယ်အဲ့ဒီအလုပ်တွေပစ္စည်း၄မျိုးလို့ဟုတ်တယ်ဟုတ်တယ်မဂ္ဂဇင်းတွေထဲမှာမင်းအကြောင်းပြတဲ့အခါပါလာတာဖတ်ဖူးတယ်ဝတ္ထုတစ်ပုဒ်ပြီးလို့ပြီးပါပြီလို့ရေးပြီးတာ ਨੇ secret တစ်လေးရေးမိကျစ်တစ်လုံးရေးဝိုင်းတပလေးရေတီးစုံတပွဲရေအဆောင်ပြေးလို့ရအောင်အမအဆောင်ပြေးလို့ရအောင်
ဒီမှာကြည့်ပါဦး။ဘာလို့ဒီလဲလို့အကောင်းဆုံးဖြစ်အောင်တော့ငါပြင်ဆင်ခဲ့ရပြီ။အမတကယ်တော်လာမယ်။ကိုကျင်းနဲ့ပြင်ပြရတဲ့အတိုင်း။ဒါပေမဲ့ဒီခုတော့လုံနေရမှာ။ဘာလို့နေလဲ။နောက်ထပ်ဝင်ပတ်တစ်ပတ်လေး။နောက်တစ်ခွက်ကကြီးမားတဲ့အောင်မြင်မှုတိုင်းရဲ့နောက်ွယ်မှာအမျိုးသမီးတွေရှိနေတတ်တယ်။အခုဒီဝိထုကအမားနဲ့ကျွန်တော်နှစ်ယောက်ရဲ့ဆွမ်းဆောင်မှုကြောင့်အဲ့တော့နောက်ထပ်ခွက်တစ်ခွက်ထည့်လို့လာပေါ့သဘောပေါက်ပြီဒီမှာတော့ကြည့်ကြခင်ဗျားပိတ်သိနေတယ်မနင်းစီဘသူနဲ့ပေါင်းမလဲစီဘဟေးသမားနဲ့ပေါင်းပါလားဒါမှမဟုတ်ပြင်ရတဲ့လူငယ်လေးနဲ့ပေါင်းပါလားဆိုတော့ဒီစာရွက်ထဲမှာရှိတယ်ပြီးတော့မနင်းစီကဘသူနဲ့မှမပေါင်းဘဲနဲ့တည်သွားပါလားဆိုတော့လည်းဒီစာရွက်ထဲမှာပဲဟေးဟေးမလုံနဲ့နော်ဟေးမလုံနဲ့နော်မလုံလို့မရဘူးခင်ဗျားကြုတ်ကိုအယူထပြီးအနူနင်းနဲ့ရောအကျန်းနင်းနဲ့ရောနှိမ့်ဆက်ခဲ့တယ်များခင်ဗျားကိုကြုတ်လက်စားပြန်ချေရမယ်ခင်ဗျားသိကြတယ်မနေ့စီပြန်လာပြီဝတ္ထုဒီကမာပြေပေါ်မရအောင်ဟဲ့ကြောက်တခါတည်းပြန်စီပြရမယ်ဟဲ့မလောက်ပါနဲ့ဟဲ့ဟဲ့ဒီမှာတွေ့လာကြောက်တော်မမကြီးကိုကျွန်တော်ပြောခဲ့တယ်လို့ပါပဲဒီဝိထုလေးကဝိထုမဟုတ်တဲ့ဝိထုတော့ပြီးတော့အထုပတိမဟုတ်တဲ့အထုတော်တစ်ခုလည်းဖြစ်တယ်ရှင်ပြောခဲ့တဲ့အရာဆိုလို့ရှိရင်တော့ဖတ်လို့တော့မလို့ဖြစ်တယ်ပေါ့
ဟိုပြင်ဦးမယ်မှာရှင်တကယ်ဖြစ်ခဲ့တဲ့အကြောင်းညာပါမှာဒီဝတ္ထုလေးကအောင်မြင်ပါပါကျွန်တော်ရဲ့အတွေ့အကြုံအရအောင်မြင်မှုရမယ်ဆိုတာကျွန်တော်စိတ်ထဲကနေအလိုလိုသိနေတယ်တကယ်လို့အောင်မြင်မှုရခဲ့မယ်ဆိုရင်လည်းအဲ့ဒီအောင်မြင်မှုဟာတော့ကြည်ဒီခံယူပေးခဲ့တဲ့အောင်မြင်မှုပဲဖြစ်ပါတယ် ရှင်နောက်ရပြရတော့မဟုတ်ပါဘူးဆရာဆိုင်းစာကိုအကောက်လိုက်ဟုတ်ပါတယ်ဟုတ်ကဲ့ကျမဆရာရဲ့နံပါတ်တက်စာဖတ်ပေးတဲ့တူပါဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်